ပြန်လေခန်းစားဂန်ဝင်ဝတ္ထုများလေးနီရိုင်းကဖြုတ်ဖြုတ်ပြုံးနေတော့တကူကောင်းကင်မှကြံ့တဲ့သွားဖြုတ်ဖြုတ်ပြုံးနေတော့လေးနီရိုင်းတို့သည်ဤသက်ရာတက်ပင်ကိုတစ်ချောက်ပြီးများကိုမှွေရဲနေပြီးတကလာမီနီလန်ကလေးတို့အရှင်ပြင်းစွာဆင်းသက်လာပြီးပုတ်အဲ့အဲ့ရေမြောင်းကိုပြက်ကာခြောက်ချောင်းနှစ်ပင်ကျဲချံဝင်းတကမှနေ၍ခြုံတွင်းရှိရှုပ်ထွေးနေသောတပုတ်ပင်များကိုလှီလွှဲရင်းလေးတိုင်တခန့်ဝါထီရန်အိမ်လေးရဲ့သို့အရှင်ပြင်းစွာဝင်လာ၏ထိုအိမ်ကန်းကလေးတွင်ရှိနေသောကျွန်ုပ်အလှပြင်း၏ကျွန်ုပ်၏နီတရာတရာနှုတ်ခမ်းကိုပိုး၍နီတရာတရာဖြစ်စေရန်ကိုယ်ရာကိုလှိန်ဝါနေလိုက်၏တုံလုံးတင်မှရောင်ပြဲသောကျွန်ုပ်၏ရောင်နှုန်းကိုခက်မြင့်မြင့်ထုံလိုက်၏မှန်ကြည့်ပြီးတွားဖြဲကြည့်၏နီတရာတရာနှုတ်ခမ်းမဲတက်လာသောကွန်ဂျိုတက်တက်တွားနှစ်ချောင်းပေါ်လာ၏ကျွန်ုပ်ပိုး၍သဘောချသွား၏ဓာမာဓာတုကလျာသွားကိုယ်ဝါလုံး၍တွားများမဲနေသောဓာတုကလျာကြောင်းကျွန်ုပ်စာအုပ်တုပ်ထဲတွင်ဖတ်ဖို့၏ဓာတုကလျာ၏ထိုသွားမဲမဲကိုပင်နေရှင်တော်ကအသာတုံမူ၏ကျွန်ုပ်အားမြည်သည့်မဒီကလေးများကအသာတုံမည်နီခံညာလေသောချောမောပေသောစက်တီရှိလာပေသောဤကဲ့သို့ရုပ်ရည်ရူပကတင်တောင်းတင့်တယ်ရှိနွမ်းလာသောကျွန်ုပ်ကိုပင်တချို့ကအပြစ်ဆိုခြင်းသည်မြည်သူတွေကဆိုရင်နီမိစရာရှိအံ့မြည်သူရှိရင်နီစိန်အုံးမှလွဲ၍မြည်သူရှိအုံးမည်နီကျွန်ုပ်ကဂျာနယ်တစ်လောင်းတွင်အက်ဒီတာလုပ်နေတော့အနီစင်ဦးဤဂျာနယ်စလစ်ကိုပိုက်ပေါ်မိသွားသည့်ကြောင့်ကိုမိတ်ဆွေတို့တီးပြီးဖြစ်လိမ့်မည်ထိုစလစ်တွေရေးထားသောစာပြေစုံကိုတော့မိတ်ဆွေတီးကောင်းမှတီးပြီးလိမ့်မည်ထိုစာတစ်စောင်ကောင်းမှုကြောင့်ပင်ကျွန်ုပ်မှာအဒီတာလောက်ကနှုတ်ထွက်လိုက်ပြီးကျွန်ုပ်ဤအခွက်မဲမဲအချက်သေးသာဖြင့်အိမ်တွင်ရိုးရိုးပုန်းလို့သာနေတော့ချည်သည်တမုံမရှိခံနိုင်ရလားမိတ်ဆွေအနီစင်ဦးရေးသားထားသောတက်ကြီးအဖိုးအိုဤစာပေနီကုန်းဝတ်ထုတ်ကြီးမှာကျွန်ုပ်ဤငယ်ကျူးငယ်နာကြီးကျူးကြီးနာအူကျူးဦးနာများကိုစပယာဆန်သောအတုံးလုံးအပေါင်းဆိုင်ဆန်သောအရင်နာများနဲ့ဟီလာဝါလာရေးသားထားသည်ကကျွန်ုပ်ကိုကျွန်ုပ်အော်ဂလီဆန်နေပြီးတော့၏ဒါကြောင့်မှန်ကြည့်အလှပြနေတာကြည့်လေသူရေးသားထားတာများကကျွန်ုပ်ငယ်စဉ်တောင်ကြီးကလေးဘွားကပောက်ခဲ့ပြီးသောဝဲစုဝဲကြောက်ရီတွက်ကိုပေါင်ကျန်ပေါင်ကြားပါမချန်ရီတွက်ရေးပြသည်ဝဲစီကျွန်ုပ်၏အကြည့်မှာပိကမီကဲ့သို့ခေါင်းကြီးကိုသည်မတ်မွေဝေးပင်ဖြစ်ကြောင်းထိုပိကမီအပူကပင်ကျွန်ုပ်ကိုအသေးခွာသားသဖြင့်ကျွန်ုပ်ကိုအသေးခွဲသားသဖြင့်အသေးခွဲစာများရေးပြီးစာရေးစီရာအမိခံခဲ့ကြောင်းစာပေလောကတွင်နှစ်ပေါင်းများစွာကျင်လည်ခဲ့သည်မှာလဲတခြားလို့ဘာလုံးမှမမေ့ရရလုံမရ၍ဖြစ်ကြောင်းအခြားလူများကိုလည်းချွေးဆိုလျင်မေးတူမီဆို၏၎င်းချွေးထွက်လျင်မေးကွက်မီဆို၏၎င်းစသည်များပင်စာပေကိုလည်းဝါသနာပါ၍မဟုတ်ဘဲတောင်တကုံတလုံးမြောက်တကုံတလုံးရေးပြီးအေဒီတာများကိုအရက်တိုက်ခါအတင်းယုံအထမရောအနိုင်ကျင်ပြီးထေခိုင်းခြင်းဖြစ်ကြောင်းမူလင်လဲအရင်လွန်လာသဖြင့်မူလီစိတ်ုံမှပင်အလုတ်ခေါ်မှုကြောင်းကနဝင်စာပေများကိုလဲတလုံးတစ်ပါးသာမှမရေးဘူးသည့်ဖြင့်တီထွင်ရေးသားသောစလုံးတစ်ဆန်သည်ပါတစ်ခုမှမရှိကြောင်းထို့ကြောင့်ကျွန်တော်မှာစာပေတကြလူလုံးစာကြီးဖြစ်ကြောင်းစသည်ဖြင့်ဖြစ်ကြောင်းကုန်စဉ်ကိုမချွင်းမချန်ရေးသားထားသည့်အတွက်ကျွန်ုပ်စာပေနေတွင်၌မိတို့မျက်နာပြရတော့အနည်းကျွန်ုပ်ခွက်မဲမဲမိသည့်ကြားဖွဲ့၍အချက်တဲရတော်မူနည်းမိတ်ဆွေနေရာတိကပြောပြပါထို့ကြောင့်ကျွန်တော်ကဂျာနယ်အီဒီတာလို့မှနား၍ကျွန်ုပ်၏စာပေတိတ်ခါကိုအဖက်စင်နိုင်ရန်အိမ်တွင်အောင်လျက်အလှပြင်အဲ့လီဂန်ဝင်စာပေရေးသားနိုင်ရန်အတွက်အထင်ကြီးရာစာပေပညာရှင်စီးဝင်နိုင်ရန်အတွက်ထူးခြားဆန့်ကျင်သောဂန်ဝင်ဝိတုကြီးအစစာတန်းကိုဤသို့ပိုင်နေသောခြာရေးလိုက်လေတော့၏လေနီရိုင်းကပြုတ်ပြုတ်ပြုံးတော့တကူမဟုတ်ဘူးမဟုတ်ဘူးငါပြောတာနိလက်ထဲကချက်ချီတော့ဟိကောဒါငါဟာကွာငါဟာဘာမင်းကလဲငါဟာတွေကိုပြန်မပြင်းရင်ထိုးမှာနော်ခုခုစကားပင်နောက်ကြဤမြင်းပြီးတယ်လို့တခုခုအတမ်းများဟိနီးရငါမဟုတ်ထိုးတာပေါ့လေဟိကောကဲကွာဖြုံခုကောမနီးနီးငါညီကိုပတ်ချတာပေါ့လေကဲကွာကောင်းကောင်းအမေကြီးကွဲပါပြီတော့ကိုကောင်းလေးထလာလာပါအောင်ကူပါအောင်ဟိဘာတော့ဟာသွားပြီလေနီရိုင်းပြုတ်ပြုတ်ပြုံးတာကနောက်ဘီးရင်ကကောင်လီမိပွားတို့ဤမေပါသားလင်ပါသမီးတွေကတပြုတ်ပြုတ်ပြုံးကုန်ကြပြီမြင်မြင်လာပါဟဲ့တီနာကောင်ရဲ့ဟာဘာဖြစ်တာတော့ဟာမိပွားရဘာဖြစ်ရမှာလဲရှင်ကလေးတွေနဲ့ကျမကလေးတွေကရှင်နဲ့ကျမရဲ့ကလေးတွေကိုဝိုင်းရိုက်နေကြလို့ဒုံဝုံကလောင်အောင်မလီမေကြီးလူပေါင်းအမေကြီးဟဲ့မြောက်လုံးကြီးကတော့ဆိုပြောလို့မရဘူးလားငါလီတဲသွားပြီမိပွားလဲနိုင်ပုံမပေါ်တော့တော့ကိုကောင်လေးမြင်မြင်လာပါစို့ဒီမှာရှင်ကလေးနဲ့ကျမကလေးတွေနဲ့ရှင်နဲ့ကျမရဲ့ကလေးတွေကို
ကျွန်တော်လည်းမနေတာတော့အိမ်မော်ကဆင်း၍သူတို့အိမ်ဘက်သို့တုတ်ချီတင်းရင်ဟဲ့ဟဲ့တော့ကြပါတော့ကွာတော့ကြပါတော့အဘကပဲကြားဝင်ပြီးတောင်းပန်ပါလေကျွန်တော်ဝင်ရောက်ဆိုတော့မှကလေးများငြိမ်ကြသွား၏ကျွန်ုပ်ကလူကြီးသာမနိုင်တာကလေးတွေကြတော့ပြီဤဇေယျမဆွဲနဲ့ငြိမ်ဆူငြိမ်ပဲငြိမ်ငြိမ်ကိုလေးရိုက်တဲ့မကစားပဲနေလိုက်ပြီစင်ညစ်ပါတယ်ဗျေပေါပွားလေးစင်ညစ်တယ်ဟုတ်သူ့ဘေးကလည်းတုံးမကြကလေးတွေကလည်းအစားသေးရဲ့အခုလည်းကြည့်လေကြည်ချေတော့တချောင်းချောင်းရန်ချစ်ကြတာတဲ့အာတိပဲမရှိလိုက်တာသူတို့ဟာသူတို့ကြည်ချေတော့ယူလို့ရနဲ့ငါတုံးမကြနဲ့ဘာဆိုင်လို့လဲကောင်းလေးအိတ်ချင်မှုတူနဲ့ပြောတဲ့အကြောင်းကျွန်တော်လည်းမနေနိုင်တော့ဟုတ်ပါတယ်မပွားရဲ့ဘာမဆိုင်ရမှာလဲဘာမဆိုင်ရမှာလဲကိုကောင်းလေးရဲ့မြူကင်ကလေးကကြုတ်ပြောခဲ့တာဟင်ရှင်လှုပ်ကြွေးနိုင်ပါမလားဆိုတာကိုအဲ့ဒီတုန်းကတော့အမလီလှုပ်ကြွေးနိုင်ပါတယ်ပွားရဲ့ပွားကလေးတွေရောကောင်းကလေးတွေရောပွားနဲ့ထက်မွေးလာတဲ့ကလေးတွေရောတင်တောင်းတင်းနဲ့ထားနိုင်နေစုအခုတော့သူ့လှုပ်စားနဲ့ကလေးတွေဟာစားရတဲ့တည့်ရမစားရတည့်ရအိုးငါလည်းကျူးသားနေရပဲပွားပွားရဲ့ဘာကျူးသားတာလဲဘာကျူးသားတာလဲကလေးတွေပဲတယောက်ပြီးတယောက်မွေးဖို့ကျူးသားနေရလားဟင်သူများတွေဆိုရုံးကကားလီမောင်းရရင်ညာဘက်အောက်ဆိုင်လေးဆွေးပြီးမိမကရွှေနဲ့ငွေနဲ့ကြွကြော်လေးနေနိုင်နေအခုတော့သူရုံးကကားပေးထားပါတယ်အောက်ဆိုင်လေးဆွဲပါဆိုတော့ဟာငါကအချုပ်ကားကြီးဟာဘယ်သူစီးမှလဲပြောလိုက်ရင်ဒါပဲစင်ကြီးစင်လက်ကရှိကကေကေအဘကပဲကြားနေဝင်ပြီးတောင်းပန်ပါတယ်မောင်ကောင်လေးကလည်းပေါ်ပါပြောသလိုအမိုးကလေးဘာလေးအုပ်ပြီးကျူးသားကြီးပေါ့ဟုတ်ပြီလားအိုးကျွန်တော်ကျူးသားကြီးတော့ဘာစပယ်ယာလိုက်ပြီးမှလားလိုက်အဲ့လေမလိုက်ကျွန်တော်မောင်ကောင်လေးစကားကြောင့်ဘာဆက်ပြောမှမသိတော့အလိုလိုနေရင်စားရေးဆရာဘွားမှအချုပ်ကားစပယ်ယာဖြစ်ရပြီတော့မီဒါဟုပေါ့ပေါ့ကနှက်ခမ်းတလန်ပန့်တလန်နဲ့တွေ့တယ်မူလားဗျလက်ကမလို့ရသေးဘူးဟင်အဖေကမင်းမီအဘနဲ့နှောက်ဆုံကတော့မူယူနေရနေတယ်ဘာလုံးမလုံးလို့ဖြစ်မှာမဟုတ်ဘူးဟဲကိုဘက်ကိုပါပြန်ပတ်လာပြီမဖြစ်ချေတော့စကားသာဖြစ်မှာဟုစိတ်ပိုင်းဖြစ်လာပြီကဲကဲတို့ကြပါတော့ကွာတို့ကြပါတော့မင်းတို့လုံးမှာပဲငါလည်းမဟုတ်တူတူဖြစ်နေပြီကလေးတွေလည်းညင်ကြတော့မငြင်းရင်ငါ့ကိုဂေါ်လီရဲဖို့လားမခေါ်နဲ့ခုဆို၍လှည့်ထွက်လာရ၏ဒါတောင်ကလေးသားကြီးကောင်ပကြည့်ရဲ့အခုမခေါ်လေအကြောင်းမပါဘူးသူတငေးပြင်းတဲ့ကသူ့ဘာသူရောက်လာလိမ့်မယ်သူဒီစကားကိုကြားပြီးအောင်ကြားလိုက်ရသည်ဤဩဒုက္ခတက်ကြီးဖြစ်ရတာတင်းမလို့ပါလားအခုထိအပြုံးမလို့သေးပါလားနော်အိုးဒါရီတွေးနေလို့မပြီးသေးပါဘူးလေငါရဲ့ကဏဝင်ဝိတုကြီးကိုပြန်ဆက်ရေးအောင်ပါပဲလေ။လိန်ဒီရင်ကပြုတ်ပြုတ်ပြုံးတော့တကူ။လူလဲနဲ့လဲပြားလဲများသွားဘလို့လဲကိုတောင်းစိန်နေကောင်းရဲ့လား။ဟိုက်သွားပြန်ပြီ။အလူကန်လော့စပီကာကြီး။ဒီလူကန်ကဒီလန်ဆုံတဲ့အထိတနားရီကန်ကြောင်းပြီ။ကြည်လီ။သူ့လူခံရမရတာမို့အဓိကမဟုတ်မိုက်ခွက်ကြီးနဲ့អော်ရရင်ပြီးရောဆိုသည့်စိတ်နဲ့ထင်။အိမ်ပေါက်စီနှုတ်ဆက်ပြီးကျုံတလူပြောနေသည်ဤ။အခုလဲကြည်ကြည်လေကျွန်ုပ်အိမ်ရှိကျွန်ုပ်ကိုမြင်သည်နဲ့လော်ကြည့်ရပြီဘလို့လဲဘာရဲ့အဘမလဲတခါလူတွေကိုမရှိပါလားအခုလူမှနောက်ဘွားရမှာတော့ဘာလို့ရှိဘွားကဒီလိုမလူလဲလို့ဒီလိုလက်လုံမှပဇလွားတဲ့စီးရဲသာစားရေးစရာဖြစ်နေတာပေါ့မဟုတ်ဘူးလားဆိုရရှိသွားသည်ဤဒီကြတဲ့တချင်းတန်စင်များတဲ့တရားစာသားများဆွတ်ထွေး၍မထင်လင်မထင်သလိုဆိုတဲ့သည်ဤအပင်ငရဲလာရမှာကိုကြုတ်တယ်ကြုတ်တယ်လူဘွားရထံကိုလည်းပြန်ရမလွယ်မစုံသေးခင်ဒါနရှိဖို့လိုတယ်စုံပြီးမှပြန်လူဖို့မလွယ်ဂိုင်းဒီလိုတန်စီလေးနဲ့ဆိုတော့ရှင်မသွားဘူးလားဒေါ်ဖကြီးမိတကြည့်ပြီနော်ဒါနလေးတော့မမိနဲ့အိုးဘိုးဘက်ကစားရေးဆရာဘိုးကြီးလိုမျိုးနောင်ဘွားမုတ်စိပေါက်နေဦးမယ်တော့ဘာမဆိုင်ညာမဆိုင်ဟိုဘွားကြီးသူ့ဘာသာသူပတ်စံမလို့လားကျွန်တော်မုတ်စိနဲ့ဘာဆိုင်လို့တော့စဉ်းစားတာကြည့်အခုလိုမင်္ဂလာဒါနာအခါကြတော့ဒါနာပန်းလေးလက်စင်ကမ်းပြီးတော့ကတော့ဟဲ့ဟိုကောင်လေးနင့်လက်ထဲကဝလုံးကြီးထိုးလေထိုးမိနေပါဦးမယ်ကဲခုနလူသွားတာဘသူဩတီရာဝင်းဘလောက်ငါ့ကျက်ငါ့ကျက်တဲ့အင်းအင်းဒီမျိုးကြီးကလည်းကန်စီနေလိုက်တာကဲစူကတော့ရှီရှီဝေးဝေးမနေတော့ပါဘူးစူကြမယ်ပြောကြမယ်လေးနဲ့ပဲပေးလိုက်မယ်အကောင်းဆုံးယောက်ျားရပါသေးကွယ်ဟေးမောင်တင်စူဘောလူးလူးလေးနင်းနဲ့တင်းမအောင်ဟုတ်ပြီဟယ်လိုဟယ်လိုရပြီရပြီကျွင်းကျွမ်းမောင်ခွင်ကျွန်ုပ်စိတ်တဲ့ဒေါသမျက်ချောင်းကျွန်ုပ်စိတ်တဲ့ဒေါသအမျက်အချောင်းလိုက်ထွက်ရကြပြီဤနေရာမှဤဒေသ၌မြည်ရင်ပင်ဖြင်းဖြင်းထွက်လာသည့်ဂန္ဓဝင်ဝိတုကြီးမိတို့ရေးပါမည်နိစာရေးသည့်လုံမှာစိတ်ငြိမ်အေးချမ်းသည့်နေရာ၌ဇိမ့်နေရေးမှာဇလန်းစက်ကွက်စက်ကောင်များကို
စိတ်ကြိုက်ဖန်တီးလို့ရမည်မဟုတ်တုံးလောဤကဲ့သို့စုညံနေသောဒေသ၌မိကဲ့သို့ဇညောဇလံဖန်တီးမည်နီစာကောင်းပီကောင်းရည်ရမပြောနှင့်ကာကြည့်ပြီးမျက်စီထဲရပ်ပလက်လိုပေါ်လို့ပေါ်အင်္ဂလိပ်အကြရာသုံးလို့ဖြစ်လို့ဖြစ်နေဖြစ်ချင်နိုင်ပင်ဖြစ်နေပြီမဖြစ်ချေဘူးစိတ်ငြိမ်ဤကင်းသောနေရာတစ်ခုကိုအရင်ရှာမှာစဉ်းစားစမ်းစဉ်းစားစမ်းဘယ်နေရာလူကြီးတိတ်တနေစဉ်းစားစမ်းအဲဟုတ်ပြီအဲ့ဒီနေရာဆိုမဆိုးဘူးလူလဲတိတ်တယ်ဟာဝိုင်နဲ့လဲဆင်တယ်ဟုစဉ်းစားမိပြီလူအပ်သည့်ပစ္စည်းနေငယ်နေကင်နေကြထီးဆုပ်ကြီးတလက်ဆွဲပြီးရက်ကွက်ပြင်ပတ်တုတ်ချီတင်ထွက်လာခဲ့ကြီးတော်သည်တမောရက်ကွက်ပြင်ပတ်အမိုက်စုံမြသောရေးမြောင်းကြီးတို့ရောက်လာတော့ကျွန်ုပ်လည်းငကိုကြံစီထားသည့်တိုင်ထီးဆုပ်ကြီးကိုဖွင့်၍ထင်းရှူးပုံးဆုပ်ကြီးကိုခင်းကာခုပ်ဖနှက်ဆုံများပြုတ်ကောင်များကြွက်သည်များကိုပင်လေလေများဇင်းရုံကများပင်လေဖြံများဖြင့်အသွင်ပြောင်းမြင်ရကအတန်ငယ်စိတ်ကြီးနဲ့မှဂန်းဝင်တွင်နိုင်မည့်စာတန်းတစ်ခုကိုချရည်လိုက်တော်၏လေနီရိုင်းကပြုတ်ပြုတ်ပြုံးဟဲ့ပလုတ်တုတ်တော်တကူကျွန်ုပ်ရှေ့မှောက်ကျလာသောလက်ရည်နာနာဖြင့်ရေးထားသောကော်ပီစာအုပ်သုံးအုပ်ကျွန်ုပ်အပေါ်ကိုမမကြည့်သေးပဲစာအုပ်ပေါ်ရေးထားသောစာတန်းကိုအရင်ဖတ်ကြည့်လိုက်ရဒေါ်နယ်စိန်အုပ်၏ရင်တွင်ခံစွာရင်တွင်ခံစားဂန်းဝင်ဝတ္ထုများတဲ့အလိုဖျားသခင်ဒုက္ကလိုရေးယူမိပြီးမော့ကြည့်လိုက်ရကျွန်ုပ်အားကြာကြည့်ကျွန်ုပ်အားကြာကြည့်နာနာကြည့်လျက်ပြုံနေသောစိန်အုံးရှာလိုက်ရတာဘိုးကြီးဟာခင်ဗျားတို့တက်ကြီးတွေတိတ်ခတ်တကူအိမ်မမလီပဲရက်ကွက်ထဲလေးလိုက်နေရတယ်လို့အခုရောဒီမြောင်းကြီးပြီမှာဘယ်ဟာဖွားကြီးနဲ့ချိန်ထားပြန်တာလဲကျွန်ုပ်လဲသူ့ကိုမြင်ကလေးကဒေါသအမျက်ချောင်းချောင်းထွက်ရသည့်ပြင်သူ့မယုံမသားစကားကိုပါထက်ကြရ၍ပို့၍ဒေါသဖြစ်သွားရကဟေ့ကောမင်းဘာကြီးစက်နေလားလဲငါချိန်ထားတဲ့ဖွားကြီးကလည်းအဲ့လေငါမဘာမှချိန်ထားတာမရှိဘူးငါမငါရှင်းရှင်းနေနေတာငါ့ကိုလမ်းရှုပ်ထဲနဲ့တီးဘူးလေဗျာခမကြီးတငယ်ပြန်ပြီးရေးသားမြန်ပြန်ထားကြည့်နေသလားလို့ဟေ့ကောတော်ဆိုတော်ဒီမှာဝိတုကြီးကိုဇလန်းစဉ်းစားနေရတော့ဒရမ်မာမြင်ပြီပဲမြင်မျက်နှာကြီးပေါ်ကငါလက်တီနုနုခက်ဆက်ဆက်ဥသွားတဲ့ကြောင်းအရှင်စကောင်းကြီးရေးမိနေဦးမယ်ကျွန်တော်ဤဒေါသစကြီးစကားကိုအနီငတိမှတစ်ချက်မှမတုံလို့ပဲကြွမသားမြင်တော့လရမျက်နှာကဲ့သို့ဝင်းဖက်ပန်းကြီးပြုံပြလျက်ဩဝိတုရီဘုဇလန်းရှာနေတာဟုတ်စနားစရာကောင်းလိုက်တာအေးလီညာလေထိုင်းရှာတာဟုတ်ဒါကြောင့်ဟိုလူကလော်ဒီလူကလက်လောက်တာရေးထက်တာပါကျုပ်တို့လိုညာကောင်းရင်ဒီလိုမလုပ်ပါအောင်အောင်မမင်းကပဲညာကောင်းနေဆိုသည်မင်းကဘာဝိတုမြန်ဖြစ်ရှိအောင်ရေးဘူးလို့လဲကွဟင်အခုနဗန်းစင်နဗန်းနေရင်ဆက်ဆက်ကျင်းလိုက်လို့ညာထမင်းတောင်ယူရီးယားကနေစနေအောင်မယ်ကျွန်တော်ဤစကားကိုအနီငတိကအကယ်ဒမီမင်းသားလို့တဖက်လို့လဲသွားပြီမဖြစ်သေးဘူးမဖြစ်သေးဘူးအသက်ကပဲတင်းကျင်းကုန်ခြေကုန်ဝင်နေပြီလူမှုရေးကညံတော့အဘဟိုလူမှုရေးကောင်ဒီကနဲ့ကြီးစောက်တော့လောက်ဝဲပြအောင်မယ်အောင်မဟိကောမင်းလူကမြောက်ကချောက်ကောင်တို့ငါကဘာလူမှုရေးတည်နေမှာလဲကဲငါဒေါသရငယ်တိမြောက်ကင်ထွက်သွားရင်ထွက်သွားမထွက်သွားရင်တော့ငါလက်တီးကမင်းမျက်နှာမယူနော်ကျွန်ုပ်အီးမေးလ်လောက်မနာတန်းကျိတ်တီကိုပင်အနီငတိကမျက်နှာနီအမဲစီပေါ်ထပ်တီထက်ပြောင်းတော့စတီကံဗလာပြုံပြုံပြီအင်းလေအဘတို့လိုပညာရှိရောင်ရောင်ကပိယလူထွက်ရောင်ရောင်လူတွေကဒီလိုပါပဲဖြစ်တတ်ပါလေလေဒါမျိုးကတော့ okay အဲ့ဒီမှာအမြဲဒေါသလုံးဝမထွက်တတ်တဲ့ပညာရှိတယောက်ရဲ့ဂန်းတွင်စာပေလေးဖတ်ကြည့်ပါဦးအဘရှိမှချထားတယ်သူ့ဤစကားကြောင့်ကျွန်ုပ်လည်းစိတ်ထဲကြလိကြလိဖျားကျိန်တကောင်အောင်မငါဘာလို့ဖတ်ရမလဲမင်းရောဘာပညာရှိမှလို့လဲကွာဟမ်ကျွန်ုပ်ဤစကားကိုအနီငတိကတပင်းချပြီအဲ့ဒါပဲအဖားတို့လူကြီးတွေခက်ပုံကိုပညာမရှိရင်ပညာရှိတဲ့လူတွေကိုလည်းမနာလို့ခြင်းမြင်ဘူးကျုပ်ကဘာကိုလေးစားလို့ဂါရဝါနဲ့လာပြတာကိုတော့အာနာပါနာနဲ့နည်းနည်းဖတ်ရှုကြည့်တင်ပါလေသူဓမ္မလေးပြောကလေးကြားသည့်အတွက်ကျွန်ုပ်ပင်အနေငယ်ပျော့သွားမိ၏နောက်ဂါရဝါနဲ့လာပြသည်ဆိုတော့အေးလေဂါရဝါနဲ့လာပြတယ်ဆိုတော့ကြည့်ရတာပေါ့ကင်မှန်းဟုဆို၍စောက်ကိုလှမ်းဆွဲယူလိုက်သည်နောက်စာရွက်ကိုတရွတ်နေရလန့်ကြည့်လိုက်ရအလုံးကျွန်ုပ်စိတ်ထဲအံ့အားသင့်စိတ်များကြီးထွားလာရ၏ဟင်ဒီစာရီငါဖတ်ဘူးပါလေသူစာရီကသူ့လက်ရည်နဲ့ရေးထားတော်မင်းစာများမှာကျွန်ုပ်နဲ့လုံလုံကိုမစိမ့်ဒါတာဘယ်မှာတွေ့ဘူးပါလေကျွန်ုပ်ဒီကြစဉ်းစားလိုက်မှဟင်ဒါဆီအောင်ဒီကုန်းတရားကြီးတဲ့မေဝုထုမို့လားကျွန်ုပ်ဒီစကားကိုကြားသည်နဲ့စိတ်အုံမှလည်းအာရဝမ်းသာဖြစ်ဟုတ်ပါဘာကြီးဟုတ်တာမှဆီယာတကုံတရာရဲ့မေဝိတ္ထုမှမေဝိတ္ထုအစ်စ်ဟ
ဥတော့ကြောင့်ကျွန်တော်လည်းနောက်စားတော့ထက်ကောက်ကိုင်းလိုက်ရ။ဟင်ထဂျာနေကျော်မမလေးရဲ့မိုးရီမူဝှထူကြီးကျွန်တော်ဤတန်တော်စကားကိုစိန်အောင်မှအာရုံဝသာအံ့ကျိတ်တန်ဖြစ်မှန်လိုက်လေအဖေမှန်လိုက်လေဂျာနေကျော်မမလေးရဲ့မိုးရီမူမှမိုးရီမူအစ်စ်နောက်တော့ထဆရာကြီးဟူတော့ရဲ့တိမ့်ထက်ဝှထူမဟုတ်လားကျွန်တော်ဤစကားကိုစိန်အောင်မှသူ့ပေါင်းသူပုတ်ပြီးဟုတ်ပါပါရေဆရာကြီးရှူတော့ရေတိမ့်ထိုက်မှာတိမ့်ထိုက်ဟင်ဒါရီမင်းဘာလို့ပို့လဲလဲကျွန်တော်ဤအလောတကြီးစကားကိုစိတ်အုံမှာဝမ်းသာအားရဖြင့်စောက်ထုံမှာလေးပါလုံချင်းစာအုပ်ပြန်ထုံမှာသူဤစကားကြောင့်ကျွန်တော်ပို့၍မျက်လုံးပြူသွားရ၏ဟင်ဒါဆိုမင်းအဲ့ဒီဆိုင်ဆရာတွေကိုစာမူကားပေးပြီလားကျွန်တော်ဤမိကိုစိတ်အုံမှာစိတ်ဆူသွားသလိုဟန်မျိုးနဲ့အိုးဘာလို့ပေးရမှာလဲဟာမပေးလို့ဖြစ်မှာလားဒါသူတို့ရေးထားတဲ့ဝတ္ထုတွေကိုအလိုဗျာသူတို့ရေးထားတဲ့ဝတ္ထုကိုကျုပ်ပြန်ရေးထားတာပဲဘာလို့သူတို့ကိုစာမူကားပေးရမှာလဲဒီမှာကြည့်ကျုပ်လည်းရေးအားလုံးကျုပ်ပြန်ဥရေးထားတာမူလရတာပြတ်မှာဆိုလို့ဤတီတောင်မလွဲအောင်ကူယူတာသူပြောလိုက်တော့စကားကြောင့်ကျွန်ုပ်ဘာပြောရမှမသိဒါရီအားလုံးသူပြန်ရေးထားတာတဲ့မယုံရင်ကြည့်သူ့လည်းရေးတယ်ကျွန်ုပ်လည်းအတန်ကြာစဉ်းစားပြီးမှအေးလေမင်းလည်းရေးတယ်ဟုတ်တယ်ဒါပေမဲ့သူ့ရဲ့စာရီလေဟုတ်တယ်သူတို့ရဲ့စာရီပဲဘာဖြစ်လဲဟာဒါဆိုသူတို့စာရီကိုတော့ရင်သူတို့ကိုစာမူကပြန်ပေးရမှာပေါ့။အိုးဘာလို့ပေးရမှာလဲ။ကျွန်တော်ဒီစကားကိုစိန်အုပ်မှာဂံဖလားပြုံပြုံးလိုက်ပြီ။အဲ့ဒါခက်တာပဲ။အဘလူလူကြီးတွေကပြောရဆိုရတိတ်လက်ပေါက်ကတ်တာ။အဘပဲစဉ်းစားကြည့်လေ။ရှေးကရုပ်ရှင်စကားတကားကိုအခုကမင်းသားပြန်ရင်မေဗျာ။ဒါဆိုရှေးကမင်းသားကိုကျုပ်ဆောင်ကပေးအောင်မလား။သူစကားကြောင့်ကျွန်ုပ်ယုတ်ကြီးဇဝေဇဝါဖြစ်သွားရ၏။အဲဒါတော့ဟိုဘယ်ပေးရမှာလဲ။အူကြောင်ကြောင်လှုပ်မနေပါနဲ့ဗျာရှင်းအောင်ထက်ရှင်းပြလောက်မယ်ဝင်းဦးရဲ့ရုပ်ရှင်ဇာတ်ကားကိုအခုကမင်းသားပြန်ရတော့ရောဝင်းဦးကိုတုံဆောင်ကပြရလို့လားအဲ့ဒါကလည်းမပြရောက်လေကွာဘာအခုမှအဲ့ဒါကလည်းလေဘာရီနဲ့ရောင်းတီးရောင်းကန်လှုပ်နေရလဲကဲအုပ်အောဘာတောင်ဆိုခဲ့တဲ့တချင်းကိုအခုလူငယ်လေးတောင်ကပြန်ဆိုပြီးတဲ့အုပ်အောဘာတောင်ကိုတချင်းဆိုကပြရအောင်မလားအဲ့ဒါကဟိုဒါလည်းဘယ်ပြရမလဲအေးလေခုလေသူတို့ရဲ့စာတွေကိုကျွန်တော်ပြေးထားရေးလေဟောဒီမှာကျွန်တော်လည်းရေးကျွန်တော်ပါသာကျွန်တော်လက်ညောင်းခံရေးထားတာသူတို့ကိုဘာလို့စာမူကားပေးရမှာလဲဟမ်သူစကားကြောင့်ကျွန်တော်ဘာဆက်ပြောလို့ပြောရမှာမသိတော့စဉ်းစားကြည့်လေရခင်ရုပ်ရှင်ဇာတ်ကားရခင်ရုပ်ရှင်ဇာတ်ကားတကားကိုတဲ့ယခုလူငယ်တွေပြန်ရေးတော်တဲ့အရင်မင်းသားကိုပြုတ်ဆောင်ကပေးရလာတယ်ဝင်းဦးကားကိုအခုလူငယ်မင်းသားတွေပြန်ရေးတော်ရောဝင်းဦးကိုပြုတ်ဆောင်ကပေးရမှာလာတယ်အိုအောဘာတောင်ဆိုခဲ့တဲ့တချင်းကိုအခုလူငယ်လေးတယောက်ပြန်ဆိုတော့ရောတချင်းဆိုကအိုအောဘာတောင်ကိုပေးရအောင်မလာတဲ့ကျွန်ုပ်ကောင်းနေရုတ်ချီပလုံစီထသွား၏သူပြောတော့လေဟုတ်တယ်လို့ဒါကိုစိန်အုံးကမိမိန်ကြီးပြုံးပြီးပြောလေပြောလိုက်စမ်းပါအရင်လူကြီးပြီးခဲ့တယ်ဆိုစိန်အုံးကလည်းကက်စီနေတယ်လို့မဟုတ်ပါဘူးပြောလိုက်စမ်းပါအေးဒါတော့ဟိုလေမင်းကဟိုဘလို့ပြောရမလဲပေါ့နော်ဟင်းဟင်းပေါ့နော်ခိခိပေါ့နော်ကျွန်တော်လည်းဘာပြောမှမသိပဲပသက်ထက်ကထွက်ချင်တာတွေထွက်နေ၏ဒါဟုစိန်အုံးကငခုပြုံးဖြစ်သောနှက်ခမ်းမွေးထောင်ယုံလစ်ကနေပြုံးပြီးအဟင်းဟင်းနေခိခိတီနေမျက်နှာချိုလားသွင်းမိပါနဲ့ဗာရဲ့ကျုပ်ဒီစားတွေထုတ်ပြီးဘက်ဆဲလာဖြစ်သွားရင်မတူတယ်လို့မတန်တယ်လို့ဆက်ဆံမဆုလို့လားစိတ်ချပါကျုပ်ကမနာမကြည့်တတ်ပါဘူးအဲကလော်ရာတော့ကလော်မနော်အိုးမင်းကလော်ရာမကလော်ရာရင်ကြည့်ပါဘူးဒီစောင်းတွေထုတ်မယ်ဆိုရင်တော့မွေးဆိုင်ဆရာတွေကိုအကြောင်းကြားသိနေကျွန်တော်ဒီစကားကိုစိတ်အုံအကြီးကျယ်စိတ်ဆိုးသွားပြီယောခက်နေပြန်ပါပြီဘာလို့ကြောက်ကြရမှာလဲဗျအခုကိမှာရှေးကိကရုပ်ရှင်ကြီးရှေးကိကတချင်းနေပြန်ဆိုတာပြန်ရိုက်နေကြတာအဲ့ဒီရှေးကိတုတ်ဆောင်တွေရှေးကိအစူတော်တွေကိုအကြောင်းကြားလို့လားအဲဒါတော့အေးလေသူတို့တော့ဒီလိုပဲပြန်ဆောင်နေကြတာပဲကျုပ်လေးပြန်ရေးထားတယ်ပဲဟောက်စာဘသူ့ကိုကြမ်းကြောင်းကြားမှာလဲမဖြစ်ဘူးနော်မောင်စိန်အောင်ဖြစ်တယ်လीဟိုဒီမှာကျုပ်ပြင်းရေးထားတာတွေခမအများကြီးမမြင်ဘူးလားကျုပ်လည်းရေးမှာကျုပ်လည်းရေးစစ်စစ်ကျုပ်ပြင်းရေးထားတာမဟုတ်ဘူးလို့သူ့မြန်းညင်းမှာဆိုလို့မိမဟိုတောင်ပြီးမိထားဘူးကဲကဲပြောနေတာကြားတယ်ဗျာအဘတို့လို့တက်ကြည့်ရင်းနဲ့စကားပြောတာမကောင်းပါဘူးဒီစောက်တီထုတ်ဖို့သွားရအောင်မယ်ဟာမင်းဒီလိုပြင်းရေးပြထုတ်လို့ဖြစ်မလားစာပေမှာဒီလိုပြင်းရေးစာပေမျိုးတခါမှမကြဘူးကျွန်တော်ဤစကားကြောင့်စိန်အောင်မျက်လုံးလက်ကနေဖြစ်သွားပြီအဲ့ဒါကြောင့်ပြောတာအဲ့ဒါကိုပြောနေတာဒီမြမပြီးမှမပေါ်သေးဘူးတဲ့စာပီကော်ပြီဗျစာပီကော်ပြီပြည့်ရေးစာပီကစာစိန်အောင်ဆိုတဲ့စကားလုံးပေါ်လာအောင်မှာ
ကျွန်ုပ်ကဒေါသထွန်းလွန်းသဖြင့်အသားတုံကအတန်ပြေးကြီးနဲ့အော်ဟစ်မိကြည်ပြီစိန်ဦးကလည်းမခံဂျင်းပေါင်းပြီးစွန်းတောင်းဆွဲလျက်ဖြစ်တယ်ဗျဖြစ်တယ်မဖြစ်ဘူးကလုံးဝမဖြစ်နိုင်ဘူးဖက်ဖက်ဖက်ကျွန်ုပ်ကဘဲဘက်လက်ပွားပေါ်ညာဘက်လက်ကုံကြီးရိုက်၍អមីរអ៊ីសិនអ៊ូលេញេណាយេញេណានីយេណាត់ទွတ်ទွတ်ភិតាន់កុងភិនអ៊ូអ៊ីមិនភិតទេថាបិឈីទេមិនភិតណៃណាមិនឈីវូភិតទេភិតទេភិតទេមិនភិតភូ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 កៃងាតកូនតាលេមិនភិតរវូកွာភិតទេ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 កៃបាតណៃនីលេខញ្ញាយីមិនភិតភូតាកွာកៃបិណេឈីតាភិតទេតថោងភ្យម៉្លោបាជីមិនភិតតតោងမကေော်ညီလေးဖြစ်တသိမ့်မဖြစ်တသိမ့်မဖြစ်တတန့်ကျွန်ုပ်တို့ကအသေးနာနာအကဲပါပါနဲ့ပဝါမကူကြီးမရှိစရန်အော်ဟစ်ငင်းခုန်နေကြသည်နှူးစလုံးမှာမျက်ရည်လဲရွှဲနှက်တွဲလဲလဲဖြစ်နေကြပြီငင်းရလို့တဖြစ်မျက်နှာများကပင်ဖောတုတ်တုတ်ဖြစ်ကောမျက်စီများလဲပေးနေကြပြီနားလည်မှုကမရကြသည်လေနီရိုင်းကတော်ရသွား၍ပြုတ်ပြုတ်ပြုံနေတော့တကူကြည့်တော့